အားလုံးမင်္ဂလာပါ။နာရီတကာရှင်းလင်းလုပ်ပြီးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီလေးရင်ပုံစံဒီဇိုင်းပေါ့နော်ဆက်ကူခေါက်လိုက်တဲ့လေးရင်ပုံစံဒီဇိုင်းလေးဖန်တီးပုံနဲ့ပတ်သက်ပြီးတော့ရှင်းလင်းလုပ်ပြမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာတရီကန်ပုံစံပေါ့နော်ဒါလေးကိုတခုယူလိုက်မယ်။ဒီ triangle ပုံစံလေးကိုကိုလိုချင်တော့တဲ့ sign နေတာလေးဖြည့်ပေးလိုက်။ဆက်ပြီးတဲ့အခါမှာအရင်ပုံလေးကိုကျွန်တော်တို့ကဆက်ထုတ်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ rectangle တခုကိုယူပါ။ဒီပြတဲ့အခါမှာသူ့ကိုကျွန်တော်ဒီအလဲကောင်တက်တယ်ပေါ့နော်ဒီ line တက်တယ်ကိုကျွန်တော်တို့ကအမောင်းနဲ့ဖြည့်ပေးလိုက်။ဒီပြတဲ့အခါမှာဒီ shape format တက်တဲ့မှာပဲကျွန်တော်တို့က mask shape ဆိုတာရှိရပါတော့ကျွန်တော်တို့ဒီမှာ view တက်တဲ့ကိုထည့်ထားတယ်။အဲ့တော့ထားခြင်းတဲ့အပိုင်းကိုရင်သုံး select ပေးပြီးတဲ့အခါမှာတက်တော့မဲ့အပိုင်းကိုနောက်မှ select ပေး။နောက် keyboard ကမှကျွန်တော်တို့ control key ကိုပြပြီးတော့ mouse နဲ့ click နှိပ်တာဖြစ်ပါတယ်။ဒီတဲ့အခါမှာ mask shape ကိုသွားမယ်။သွားပြီးတဲ့အခါမှာ stress ကိုနှိပ်လိုက်။ဒါဆိုကျွန်တော်တို့လိုချင်တဲ့တခြားစာလေးရပြီပေါ့နော်။ဒါကြီးဆိုမှအားလားလေးကိုကျွန်တော်တို့ကဒီရောက်တဲ့နောက်တစ်ခုထပ်ပြီးတော့ဖြတ်မှာဖြစ်ပါတယ်နော်။အဲ့တော့နောက်တစ်ခုထပ်ပြန်ပါပြတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့ကနောက်တစ်ဒုတိယပုံစံတစ်ခုကိုထပ်ယူမယ်။ယူပြီးတဲ့အခါမှာဒီနေရာလေးမှာကျွန်တော်တို့မောင်းနဲ့ဖိဆွဲလိုက်နော်။ထပ်ပြီးတဲ့အခါမှာကိုဖြတ်ချင်လောက်တဲ့အနေအထားမျိုးပေါ့နော်။ဒီမှာဆိုကျွန်တော်တို့အရန်များတဲ့ထင်လို့ရှိရင်သူ့ကိုကျွန်တော်တို့ဒီလိုမျိုးလေးဆွဲလိုက်။ဒီကတော့ဒီအောက်ခြေလေးမှာကျွန်တော်တို့ဒါတိကျဖို့လိုတယ်ပေါ့နော်။ဒီအောက်ခြေပိုင်းလေးကိုအဲ့လိုပဲခုနကကျွန်တော်တို့ခြေပိုင်းမှာဖြတ်သွားသလိုပဲဖြတ်ထားခြင်းတဲ့အပိုင်းကိုဆက်လက်ပြီးပြီးတဲ့အခါမှာဆက်ထုတ်မဲ့အပိုင်းကိုနောက်မှဆက်လက်ပြီးနော်။ပြီးပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာမတ်ရှိတ်ထည့်ရပြီးတော့ပဲတို့ကြတော့ကျွန်တော်တို့ဒီနေရာမှာ stroke ကိုပဲပြန်ပြီးရွေးချယ်လိုက်။ပြီးပြီးတဲ့အခါကျရင်ဒါလေးကိုကျွန်တော်တို့က outline ကိုဖျောက်ပြမှာဖြစ်ပါတယ်။အားကြောင့်မလို့ shape format တက်ကိုသွားမယ်။သွားပြီးတဲ့အခါမှာ shape outline နေရာပြီး no outline ကိုရွေးချယ်လိုက်။ပြီးပြီးရင်ဒီပုံလေးကိုကျွန်တော်တို့က copy ကူးမှာပြတော့ quick book ကမီ control c ပြီးတဲ့အခါမှာ control v နဲ့ control c control v နဲ့ပြီးတဲ့အခါကျရင်ဒီ color လေးကိုကျွန်တော်ဒါလေးကိုတစ်ဖက်လက်မှာပြတော့အကြောင်းမလို့ဒီ array နဲ့ရပြီးတော့ rotate rotate ကပြီးတော့ကျွန်တော်တို့ click quality နဲ့ရွေးချယ်လိုက်။အဲ့ဒါကျွန်တော်တို့ကဟိုဘက်ဒီဘက်ခြမ်းစီရသွားတယ်ပေါ့နော်။ဒါပြီးဆိုတဲ့အခါကျတော့မှဒါလေးကိုကျွန်တော်တို့က color ပေးမှဖြစ်တဲ့အတွက်ကြောင့်မလို့ shape ပေးတဲ့ကိုသွားမယ်။ shape ပေးတဲ့ရပြီးတော့မှကျွန်တော်တို့က morphic color ပေါ့နော်။ကျွန်တော်ဒီဘက်ကသွားရွေးလိုက်။အဲ့တော့ကိုလိုချင်တဲ့ color လေးကိုကျွန်တော်ရွေးချက်မယ်။ကျွန်တော်ဒီ color လေးကိုရွေးချက်မယ်။နောက်တစ်ခုဒီဘက်ကိုကြတော့ကျွန်တော်တို့က shape ပေးတဲ့ရပြီး morphic color morphic color တွေကမြေ standard ကမြေကျွန်တော်ဒီ color လေးကိုရွေးချက်လိုက်။နော်မတူညီတဲ့ color လေးနှစ်ခုပေါ့ဒီပုံစံမျိုးတွေရွေးချက်မှာဖြစ်ပါအဲ့တော့ဗီဒီယိုကမှာဒီအလေးနှစ်ခုကိုဂလူးလုံးမှာပြတဲ့အတွက်နှစ်ခုလုံးကိုမောင်းနေပြီးပြီဆက်လက်ပြီးကီးဘုတ်ကမြေကျော်တို့က control နဲ့ G နဲ့တွဲနေလိုက်မယ်နော်ဒါဆိုကျွန်တော်တို့ကဂလူးတစ်ခုရမှာဖြစ်ပါတယ်။ဟုတ်ပြီအရင်ကကြတော့မှာဒီအောက်တန်းမှာကျွန်တော်တို့ကရှေ့ကလေးထက်တဲ့မှာပြတဲ့အတွက်ကြောင့်မလို့ဒီနေရာမှာတစ်ချက်နေပြီးတဲ့အခါမှာတရိကံပေါ်တဲ့ရှေ့ကလေးတစ်ခုကိုယူလိုက်နော်။ဒီဗီဒီယိုကမှာသူ့ကိုလည်းကိုလိုချင်လောက်တဲ့အနေအထားကိုကျွန်တော်တို့မောင်းနေပြီးဆွဲလိုက်။ဆွဲပြီးတဲ့အခါမှာရှေ့ပိုင်းမှာဖြတ်သွားတဲ့ပုံစံမျိုးတိုင်းပဲပေါ့နော်ကျွန်တော်တို့ rectangle တစ်ခုကိုယူမယ်။ယူပြီးတဲ့အခါမှာဒီပေါ်မှာတက်တက်လေးပဲဖြည့်သွဲလိုက်။ဆွဲပြီးတဲ့အခါမှာဒါလေးကိုကျွန်တော်က rotate လဲပဲပေါ့နော်။မြင်ရမလားမသိဘူးเนาะကျွန်တော်ဒီနေရာလေးမှာထိတ်ကလေးနဲ့ဒီထိတ်နဲ့သွားပြီးတော့တည့်တယ်ဆိုရင်နော်အရင်မှတည့်အောင်ထားမယ်ထားပြီးတဲ့အခါမှာဒါကိုကြတော့ကိုဘလောက်လိုချင်လဲဒီနေ့ထားပဲကျွန်တော်ယူလိုက်တော့နော်ဒီတဲ့အခါမှာလိုအပ်တဲ့ထားချင်တဲ့ဘိုင်ကိုဆက်လက်ပြီးပြီးတဲ့အခါမှာဖြတ်ထုတ်မယ့်ဘိုင်ကိုနောက်မှပြီးနော်ပြီးပြီးတဲ့အခါမှာဘိုင်ရှိမတ်ရှိတရားပြီးကျွန်တော်အင်တာဆက်ကိုယူချက်လိုက်နော်ဒီပုံစံမျိုးလေးရမှာဖြစ်ပါတယ်ဒီမှာတော့အကြီးသေးနေတာတော့ခုကနေကိုအဆင်ပြေအောင်ချက်တလို့တုံးပြီးတော့အဲတော့ပေါ့နော်ပြီးတော့မှပြန်ချက်ချင်းလဲချက်လိုက်ဒါပြီးတဲ့အခါမှာဒါကို gradient color ပြင်မှာပြီးတော့ direct click တော့ထောက်ပြီးတဲ့အခါမှာကျွန်တော်တို့ format shape ကိုတစ်ချက်နေနော် format shape နေလိုက်တဲ့အခါမှာအခုလိုပုံစံလေးပေါ်လာတယ်ဆိုရင် fade ကိုသွားမယ် fade ရမြေကျွန်တော်တို့က gradient fade ကိုတစ်ချက်နေ gradient fade ကိုနေပြီးတဲ့အခါမှာဒီနေရာမှာမလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ဖြတ်ထုတ်ပြင်မှာနော်၄ခုကိုကျွန်တော်တို့နှစ်ခုပဲထားမယ်ခြေသောင်းအဟာကိုတော့ကျွန်တော်တို့ဒီနေရာမှာပြည့်အောင်ထားမယ်ဒုတိယမြောက် color ကိုကျတော့ကျွန်တော်ကအနောက်ရောက် color ကိုပြင်ချက်လိုက်နှစ်ခုပေါ့နော်ဒီလိုမျိုးပုံစံဖြစ်ပါတယ်အဲ့တော့မှဒါကိုကျွန်တော်တို့ကဘာလို့ပြင်မလဲဆိုတော့ဟိုဘက်ဒီဘက်လက်တို့ပြင်မှာဖြစ်တဲ့အတွက်ဒီမှာဒီဂရီကိုအဲကျွန်တော်တို့200ကျော်လောက်ထိထားလိုက်မယ်ပေါ့နော်ကိုလိုချင်လောက်တဲ့အနေအထားကိုထားမယ်။ဟုတ်ပြီပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ transfer C ကိုကိုလိုချင်လောက်လေးပေါ့နော်ကဘာပါလေးထားထားလိုက်မယ်။ဒီမှာတော့ကျွန်တော် outline မဖြောက်ထားသေးတဲ့အတွက်အခုလိုပုံစံဖြစ်တာပေါ့ဗျာနော်။ဟုတ်ပြီပြီးတဲ့အခါမှာဒီဘက်ကိုသွားလိုက်မယ်။သွားပြီးတဲ့အခါမှာ source ဒီမှာကျွန်တော်တို့ဒီမှာ site ကိုနည်းနည်းလေးပို့ပြီးတော့တင်လိုက်မယ်နော်ဒီပေါ်နဲ့ကိုတင်လိုက်မယ်ကျွန်တော်တို့နည်းနည်းဝါးဝါးလေးပုံစံဖြစ်တော့ဒီပုံစံလေးတို့လိုက်နော်ပြီးတဲ့အခါမှာပြလိုက်တော့ဒီဗီဒီယိုကမှာအောက်လိုင်းတွေပါတီပြောချင်တယ်ဆိုလည်းသူ့ကိုကျွန်တော်တို့ကရှိတ်ကို no outline ထားလိုက်နော်ဒါဗီဒီယိုကမှာတယောက်တည်းကိုဆက်သွားမယ်ဒီတဲ့ကမှာဒါလေးကိုကျွန်တော်တို့ကဆက်ထုတ်လိုက်ကိုလိုချင်လောက်တဲ့အနေအထားလေးပေါ့နော်ဒီအနေအထားလေးလည်းမယ်ဒီဘက်တည်းကိုကျွန်တော်နည်းနည်းလေးဝါချင်တယ်ဆိုရင်ဝါချင်သလောက်လေးအနေအထားကိုကျွန်တော်တို့လုပ်လို့ရနော်ဒီပုံစံလေးထားဒီတဲ့ကမှာသူ့ကိုနောက်ကိုပို့မှာပြတော့ right click ထောက်ပြီးတဲ့ကမှာကျွန်တော်တို့ဒီနေရာမှာစတူဘက်ကိုနော်အဲ့လိုပဲဒီပုံလေးကိုကျွန်တော်တစ်ဖက်ကိုတက်မှာပြတော့ keyboard ကမီ control c control v နေမယ်နေပြီးတဲ့အခါမှာသူ့ကိုလည်းကျွန်တော်တို့ကဘာလုပ်မလဲဆို rotate လက်မှာပြီးတော့ rotate ကိုသွား rotate ရမီ flip horizontal နဲ့ရွေးချယ်ရွေးချယ်ပြီးတဲ့အခါမှာဒီဘက်ထဲကိုပို့လိုက်မယ်ပေါ့နော်ဒါတော့ကိုလိုချင်တဲ့ပုံစံမျိုးမှာယူလို့ရတယ်နော်သို့လည်းကျွန်တော်တို့စတူဘက်ကိုပို့လိုက်ဒီဘက်ကဟာကျတော့ကျွန်တော်နည်းနည်းလေးအထက်တွေရောက်တဲ့ဆိုရင်အပေါ်ကိုကျွန်တော်တို့ပို့ထားလိုက်နော်ဒါလေးကတော့ကိုလိုချင်တဲ့ပုံစံမျိုးဒီဇိုင်းကိုလက်တလို့ဖြတ်တီးလို့ရမှာဖြစ်ပါတယ်
โอเคครับส่วนใหญ่อารมณ์แบบสบายใจครับ